ကျွန်တော်မသိပဲမိုးတွေရွာသွားတယ်မကြည့်ဘူးအတန်နဲ့လည်းရောင်းရပါစေအလင်းနဲ့လည်းရောင်းရပါစေမကြည့်ဘူးအဖြူရောင်နဲ့တီးတဲ့စတော်ဘယ်ရီတီးလေးထဲမှာမကြည့်ဘူးကိုကျွန်တော်တွေ့တယ်အဖြူရောင်နဲ့တီးတဲ့စမ်းနေရခလုတ်တွေထဲမှာမကြည့်ဘူးအတန်ကိုကျွန်တော်ကြားတယ်ပြီးတော့ကဘာပေါ်မှာတခြားကဘာတစ်ခုကိုကျွန်တော်ရှာဖွေတွေ့ရှိတယ်ကျွန်တော်ဘယ်သူနဲ့မှမတိုင်ပင်ပဲယူသွားမိရထင်တယ်မကြည့်ပြူမွေးရဲ့နေ့လေဟာကဘာကြီးစတင်ဖြစ်ပေါ်ရာနေ့လို့စာအုပ်တွေထဲမှာအကြေအကြီးချရည်ပြခဲ့တယ်အယောင်တွေကိုအတန်နဲ့ကြားရပြီးအတန်တွေကိုအယောင်နဲ့မြင်ခဲ့ရမကြည့်ပြူသည်ကျွန်တော်စိတ်ဖြင့်စိုက်သောတစ်ပင်အဖြူလေးဖြစ်မကြည့်ပြူသည်ကျွန်တော်စိတ်ဖြင့်ကူသောဝင့်မှုံနဲ့လှိုင်းဖွေးဖွေးလေးဖြစ်မကြည့်ပြူသည်အဖြူတက်တက်တာရှိသောကဘာငယ်လေးဖြစ်မကြည့်ပြူသည်ကျွန်တော်ညွန်ပြလိုသောအဖြူရောင်အရက်မျက်နှာလေးဖြစ်သည်မကြည့်ပြူကိုတိတ်ချစ်တာပဲလို့ကိုရေရွံ့မိသောနေ့ကကိုစိတ်ဆိုးမိခဲ့သည်ဘာသာနဲ့လှုပ်ထားတဲ့လူကောင်လေးမှုလို့လဲအချစ်မနာလိုပါဘူးကွယ်မကြည့်ပြူကကျွန်တော်နာမည်လေးတိသွားတဲ့နေ့မှာအလင်းနဲ့အမှောင်ဟာလဲချစ်သူတွေဖြစ်သွားနိုင်တဲ့အကြောင်းကျွန်တော်နဲ့အရာအလုံးနဲ့ညင်းတယ်ကျွန်တော်ဟာမကြည့်ပြူသိအောင်စိတ်ထင်တာပြရဲတော့မကြည့်ပြူသိအောင်ကိုထင်မပြရဲတော့ကြပြဆောင်နှစ်သားပါမကြည့်ပြူရဲ့မကြည့်ပြူနိုဝင်ဘာနဲ့တိမ်ဖြူဖြူတွေပေါင်းပြီးစိတ်နဲ့တော့ဝေးတဲ့နေရာကိုခေါ်သွားကြတော့မယ်တဲ့ကျွန်တော်နဲ့အရာအလုံးပေါင်းပြီးစွန့်ကြောင်ကန်းကျွန်တော်တို့တနေရာထဲမှာအကျယ်ကြီးဝေးတယ်မကြည့်ဘူးမကြည့်ဘူးရှိနေတော့မယ်ကဘာဟိုဘက်အချမ်းလေးဟာပိုလှသွားတော့မယ်ထင်တယ်လင်းပြန်ကြီးနဲ့မှမဟုတ်ပါဘူးပြန်လွှားငှက်ကလေးနဲ့လည်းလိုက်ခဲ့မယ်ခုတော့လက်ထဲကစက်ကုတ်လေးမြန်လေးလှုပ်လိုက်ရတာတော့နာကျင်နဲ့ကျွန်တော်နိုဝင်ဘာနဲ့လေရင်ကွင်းစီကိုမတော်ရဲဘူးဘာပဲဖြစ်ဖြစ်မကြည့်ဘူးရမကြည့်ဘူးဟာကျွန်တော်နဲ့တထက်ထဲကြာမနေကျွန်တော်ကမကြည့်ဘူးကိုနိုင်ရိုးတစ်ချောင်းပေးပြီးမကြည့်ဘူးကကျွန်တော်ကိုနှင်းစီဖြူဖြူလေးပြန်ပေးမဲ့တနေ့အဲ့ဒီနှင်းစီဖြူဖြူလေးအားကျွန်တော်ရဲ့ရင်ဘတ်တွင်စိုက်ပြိုးပြီးမကြည့်ဘူးအားကျူမွေးစီချင်ပါသည်ပြီးမကြည့်ပြူဤလက်ဖဝါးရင်ကြပြတစ်ပုတ်ရေးပေးခြင်းသည်စာသာပေတန်းတော့မပါဘူးကွယ်ငါရဲ့စက်ကူဖြူဖြူလေးမျက်နှိုးချင်းအထက်ထက်နဲ့ထာဝရအဆက်ဆက်ချစ်တယ်အိမ်မှန်သောတစ္ဆာကြပြကြောင့်ချစ်ရပါတော့မကြည့်ဘူးအတန်နဲ့လည်းကြားပါစေအလင်းနဲ့လည်းမြင်ပါစေမကြည့်ဘူးစာတိ